จีเล่ดีตาซีเอ็มเวดีมูชีบาร์เลยอะราซีเอ็มเวดีมูชีเลยอะดีพาวูตัวจูเตยเอาเลยสุดว่าช่วยเปลี่ยนลูกตาดิมีอะไรบาร์เลยมีอุปยาดีตาจารุมีอุปยาดีตามาจารุว่าลูกไก่คนนั้นดิพันธุ์ดีไปบุรุษเลยมีอุปยาซีเอ็มเวดีมูจีด้วยยาสูบมูเลยว่าปอมยาลานายบาร์เลยไอ้ลูกปอมยาลายปิดลูรูนี่เนี่ยสู้ยิงจ้องยาสวานเนี่ยนี่ทายมาพี่บาร์เลยไอ้ดอกลูกไก่ง่าสีนี่มาพี่เดอโลกไก่ไม่ชีวุสวยเสียมันปีได้ด้วยจนเราอโลกก็เราลงเนี่ยมาไปสีวายลงไงเช่นเราขาดจากวันนั้นเนี่ยเลยกูลงเราลงเนี่ยมาไปสาวลูกยี่ลงไงเนี่ยจนเราปีเกิดกูเป็นกาลามาสวยจนเราว่าบอกว่าวันนั้นเนี่ยถ้าว่าเราโชคชะลายอะไรนี่สิบาทปีแรกเขาจะรอไอ้เชียงมาเป็นชั่วโมงนี้เลยสูรุ่งเช่นที่ว่าบ่เนาะเมื่อบ่ยืมเบี้ยสูรุ่งแต่บ่มีเนี่ยตัวเราเองแค่แค่ได้สิ่งเดียวแค่นี้แต่แค่นี้สิ่งชั่วยองเกิดอารมณ์มารู้เนี่ยรู้สิ่งเกี่ยวอะไรทำไมยันนี่ก้าลามารู้ที่จันโอรู้แค่นี้บาร์เวลัยลาบาร์เลยแค่เวลัยลาเลยยังคงมันที่จันโอรู้พูดวันนี้พี่เดียังคงมันที่พูดวันนี้คือยองเบี้ยวันนี้เราเด็กเชียงไหนมาไม่ยองว่าเลยฮะจะไม่สิ่งเดียวสีนองเลยเด่นเด่นปาลาวาเลยเอ็งใช้มีสีอะไรปาลาลาเลยจะชอบพี่ปาเลยเอ็งใช้มีสีอะกูสูยจันโอรู้ยังคงมาแล้วมาอีดันนี่สูยนั่นเสียต้องเสียเราที่ปาวีรอที่พี่กว่าก้องก้องสูยยังไม่รู้ไม่ชีเบวไม่รู้เบชีปาโรเลยสรุปอะไรเนี่ยที่พี่นี่บอกเนาะไต่แข่งเลยเอาไว้ไล่ลาเลยไล่ลาเลยใช่มาจันโอรู้ว่าโอ้ยเห็นน้องว่าลืมอยู่เดี๋ยวว่าเนาะโหซีโอชาบียองไล่ดากากูแค่แค่พี่ลูกชอบียองไล่เลยอาบิวะฉันรู้เปลี่ยนนั่นแหละมาทูได้หาดีมีอาบาร์เลยเรากูมีเรียนนี่เนี่ยแค่แค่เรียนด้วยบีเจตันว่าเลยกูมีเรียนเราสิ่งเกี่ยวอะไรกูฉันรู้ว่ากูเบกาลามาเลยฉันรู้ก็วันนั้นเนาะว่าดีกูเบกาลากูใช้สิ่งเนี่ยมามาบ่าวกูมาเลยฉันรู้ว่าจอมีจอมโหบ่เนาะจอมสาวลูกลงงานนี่อะไม่แข็งลงงานตัวผมอยู่พี่นี่บาร์เลยลูกจีเรียกเขาเนี่ยมาถ้าเล่าบาลูเล่าสูรอเมื่อมาสามาชีดลูกสาวเวนี่ยีสูเรได้นี่ยีสูระน้าสูมาพิลามาบากว่าสูเรด้วยขอลูกเวจโนนี่เนี่ยต้องจะบาร์เลยทำไมนั่งเงินกามารอที่เรียอิสติกเซตายจ้าตัวมีสูยนั่งเงินอ๋อเซนี่นี่เนี่ยวันนี้เอากูนี่พิเศษไปอะไรอาเมียวเรศีบาร์เลยจโนรู้สิมารอกูอาเมียวเรเลยไม่ใช่เก็บบ่าวโอ้ไอ้ลูกไม่ใช่เด็ดด้วยจังหูจโนรู้อันเดียวเองบ่เนาะจันโอ้เมียมาเดเวลลอปเปอร์แอสโซซิเอชันนี่เนี่ยเราจันโอ้อันเดียวเองจ่ายเช่นเช่นจ่ายมาซีวีเรียลงนี่บาร์เลยด้วยส่วนส่วนนี้มูเรียลงเดย์เราบีจันโอ้รู้คุณเลชีว่าพี่บอดีเลยกงเซนงนี่จันโอ้รู้กบีกาลาเทงฮาร์เลยไอเชียงมาเวนั้นเทงเฮาร์เลยฮาริซีเลยบ่เนาะอะไรอารมณ์ของมูทีบีจันโอ้รู้เนื้อส่งนั่นเสียอันนี้ต้องเสียยากันเนาะเซนงนี่นายมียองชาบูด้วยลงนี่บาร์เลยถ้าเลยจันโอ้รู้ว่ากงมีเรียกจูมีกูดีကျွန်တော်တို့ကုမ္ပဏီတွေရည်တည်နိုင်ရေးကျွန်တော်တို့ဝန်ထမ်းတွေထိန်းထားနိုင်ရေးကိုအဓိကရည်ရွယ်ပြီးတက်တာဖြစ်ပါတယ်တကယ်တကယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုကုန်ကျန်းစရာတန်ဆိုလို့ရှိရင်ကျွန်တော်တို့နှစ်ဆကျော်တက်သွားပါတယ်ဘီလက်မြေဆိုလည်းနှစ်ဆကျော်တက်သွားပါတယ်ဆိုတော့ကျွန်တော်တို့တွေအနေနဲ့ကတော့အခုနှစ်ဆကျော်လိုက်မတက်ပါဘူးဒီစောက်ပြီးသားဟာတွေတော့20ကနေ30ရာခိုင်နှုန်းလောက်ပဲတက်ဖို့ရှိပြီးတော့နောက်အသက်ဆောင်မဲ့ပစ္စည်းတွေကြာရင်တော့ကျွန်တော်တို့နှစ်ဆနဲ့စောက်ထားရတဲ့အတွက်လာမဲ့ဟိုတစ်နှစ်နှစ်နှစ်ပေါ့နော်အတွင်းမှာလာမဲ့အခန်းတွေကတော့ကျွန်တော်တို့ဈေးက2ဆလောက်အနည်းဆုံးဖြစ်သွားပါလိမ့်မယ်အခုလိုကုန်စည်နှုန်းတွေတက်နေတဲ့အတွက်ကြောင့်မလို့တချို့ဆိုရင်လည်းကျွန်တော်တို့ဟိုထပ်ပြီးအစ်စ်မစောက်နိုင်တဲ့ကုမ္ပဏီတွေအများကြီးပါအများကြီးရှိတဲ့အတွက်ကြောင့်မလို့ပစ္စည်းအနေနဲ့ကလည်းအခန်းကြီးအတွက်ကလည်းလာမဲ့တစ်နှစ်နှစ်နှစ်မှာ shortage ဖြစ်သွားပြီးတော့အခန်းတိတ်ထွက်ဖို့မရှိပါဘူးအဲ့တော့လာမဲ့နှစ်တွေမှာတော့အစ်စ်ကိုအစ်စ်ဈေးနဲ့အခုဆက်လက်စောက်နေရတဲ့ဟာတွေကတော့ဈေးနှုန်းအနေနဲ့ကျွန်တော်မှန်းတာတော့2ဆနီးပါးလောက်တော့ဖြစ်သွားနိုင်တယ်လို့မှန်ပါတယ်ဒါလည်းကျွန်တော်တို့တနိုင်ငံထဲမှာဖြစ်နေတဲ့ဟာမဟုတ်ပဲねကိုဗစ်ကာလမှာကျွန်တော်တို့အဲကုန်ကျန်းနေပေါ့နော်ထုတ်လုပ်မှုတွေရှော့ချတယ်စက်ယုံတွေလက်ပတ်မှုတွေနည်းလာတယ်ပေါ့နော်နည်းလာတဲ့အတွက်ကြောင့်မို့လို့ဒီဝတန်ဈေးဆိုလဲတက်လာတယ်ပေါ့နော်ဟိုဘီလက်မြေဆိုလဲကျွန်တော်တို့နိုင်ငံမှာဟိုဈေးတွေတက်တယ်ပေါ့နော်နောက်ဒေါ်လာဈေးတက်တယ်အဲ့ဒါကြီးတွက်လာတဲ့အတွက်ကြောင့်မို့လို့ဒီအားလုံးဟာအကုန်လုံးတက်လာပါတယ်အစီဈေးတက်တာလဲပါတာပေါ့နော်အခုဟိုကနိုင်ငံတကာအရေးမှလဲအခုယူကရိန်းအရေးဖြစ်လာတယ်ကျွန်တော်စီမှာလည်းဟိုကနိုင်ငံရေးအခြေအနေတွေဖြစ်လာတဲ့အတွက်ကြောင့်ပစ္စည်းဈေးတွေကတော့ဆက်တက်နေဦးမယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်ခင်ဗျာအခုကျွန်တော်တို့စောင့်နေတဲ့အခုဈေးတက်မယ်ဆိုတဲ့တိုက်ခန်းအများစုကတော့ဒါခြံရောင်းပြီးတော့မိသားစုအမွေခွဲတာဖြစ်ဖြစ်ခြံရောင်းလိုက်တယ်ရောင်းလိုက်ပြီးကွန်ဒိုနဲ့ပြန်နေမယ်
ဆိုတဲ့လူတန်းစားဟိုတရက်အတွက်ဖြစ်ပါတယ်အခုကျွန်တော်တို့အနေနဲ့လည်းဆက်လက်ပြီးတော့ဒီဟိုတန်ဖိုးနဲ့တန်ဖိုးတင်ပေါ့နော်အခြေခံလူတန်းစားတွေနေနိုင်အောင်လဲကျွန်တော်တို့အိမ်တွေကတော့ဆက်ထုတ်နေမှာတော့ဖြစ်ပါတယ်အဲ့လိုဆက်ထုတ်တဲ့နေရာမှာလည်းအခုလက်ရှိပုံစံအတိုင်းပေါ့နော်ကျွန်တော်တို့နိုင်ငံတော်အစိုးရကနေပြီးတော့ infrastructure ကို subsidize လုပ်ပေးပြီးတော့လုပ်ပေးမယ်ဆိုရင် project တွေကကျွန်တော်တို့တန်ဖိုးကအနည်းချင်းပဲတက်မှာပါအဲ့လိုမျိုးလေအခုလက်ရှိလည်းလုပ်နေတာရှိပါတယ်ကျွန်တော်ပြည်သူအငှားအင်အားစီမံကိန်းလို့ဟာမျိုးတွေနောက်ဟိုဟာပေါ့ကျွန်တော်တန်ဖိုးသင့်အင်အားတန်ဖိုးနဲ့အင်အားမျိုးတွေဒါတွေကလည်းဆက်ထုတ်နေမှာပါဒါပေမဲ့တခုလေးကျွန်တော်ဟိုရှင်းပြချင်တာပေါ့ဈေးနှုန်းကတော့ဘယ်လိုပဲဖြစ်ဖြစ်ကုန်ကျန်းတက်တဲ့အတွက်အဲ့ဒါလေးလည်းအထိုက်အလျောက်တော့တက်သွားမှာပါပဲခင်ဗျာဘာလို့ဆိုတော့အခုလက်ရှိမှာနိုင်ငံတော်အစိုးရပေးတဲ့တင်ဒါတွေကအစငကူကျွန်တော်တို့28,900နဲ့စောက်လို့ရတဲ့ဟာတွေအခု4,000ခွဲလောက်ဖြစ်နေတဲ့အနေအထားလေးရှိတယ်ဆိုတဲ့အတွက်ကြောင့်မလို့ဈေးကတော့သူဈေးနဲ့သူကုန်ကျန်းဈေးတက်တဲ့အတွက်တက်လာလိမ့်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်အဲ့ဒီအတွက်ကြောင့်ဟိုပေါ့နော်ဒီဟိုတာမန်ပြည်သူတွေနေနိုင်အောင်ဆိုလို့ရတဲ့ဟာမျိုးကတော့အငှားအင်အားမျိုးတွေကိုအစိုးရအနေနဲ့ပံ့ပိုးပြီးထုတ်ပေးတဲ့ဟိုနောက်တစ်ခါကျတော့ကျွန်တော်တို့တန်ဖိုးတင်တန်ဖိုးနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ mortgage လိုဟာမျိုးကို long term နဲ့ဟိုပေါ့နော်ဒီဟာမျိုးအစိုးရကနေပြီးတော့မူဝါဒတွေချမှတ်ပေးပြီးသွားမယ်ဆိုရင်တော့ဟိုတာမန်ဟိုလူတန်းစားတွေလည်းနေနိုင်တဲ့အိမ်တွေလည်းအမြောက်အများထက်ထွက်လာလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဆောက်လုပ်ရေးစက်တာက job creation ပေါ့เนาะကျွန်တော်အလုပ်ကင်အခွင့်အလမ်းဘယ်လောက်ထိဖန်တီးပေးနိုင်လဲဆိုလက်ရှိမှာအနည်းဆုံးတန်းတန်းနဲ့နှစ်တန်းလောက်ရှိတယ်ပေါ့ဆိုတော့တန်းတန်းနဲ့နှစ်တန်းလောက်ရှိတဲ့ဟိုပေါ့အဲဟိုပေါ့เนาะဒါက construction sector only ပေါ့เนาะဆောက်လုပ်ရေးစက်တာတစ်ခုတည်းဖြစ်ပါတယ်သူနဲ့ဆက်ဆက်တဲ့ industry တွေပေါင်းလိုက်လို့ရှိရင်စောက်လို့ရေးစက်တာဆိုတာအကြီးကြီးပါအကြီးကြီးဆိုတော့အလုတ်ကင်ခွင်လန်းဖန်တီးပေးနိုင်တဲ့စက်တာတစ်ခုဖြစ်တယ်အဲ့ဒါကိုနိုင်ငံတော်ကယနေ့အထိတော့ပေါ့နော်အားပေးတာနည်းနေတယ်မှန်ပါတယ်ကျွန်တော်တို့အခုစားဝတ်နေရေးအတွက်ပြည်လေအောင်လို့ပေါ့နော်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းတွေကလုပ်တင်ပါတယ်ဒါပေမဲ့အဲ့ဒါတွေကိုဝယ်ယူစားသောက်ဖို့အတွက်လည်းအလုတ်ကင်ခွင်လန်းတွေရှိဖို့လိုနေပါတယ်အဲ့တော့အလုတ်ကင်ခွင်လန်းရှိတဲ့စက်တာကြီးတစ်ခုလုံးကိုတော့ဟိုပေါ့ပြစ်မထားတင်မယ်နဲ့ကျွန်တော်တို့ဟိုပေါ့နိုင်ငံတော်အနေနဲ့ဒီအချိန်မှာလူတွေအလုပ်လုပ်ချင်စိတ်အရန်နှဲပါနေတာဖြစ်ပါတယ်အဲ့နှဲပါနေတဲ့လုပ်ငန်းရှင်တွေကိုအလုပ်ကန်ခွင်လန်းဘောနော်ဟွာဖန်တီးနိုင်အောင်အလုပ်တွေလုပ်နိုင်အောင်လို့ကျွန်တော်တို့ဟွာဘောတိုင်းအစိုးရအနေနဲ့ရောဒီဟွာပြည်တော်စုအစိုးရအနေနဲ့ရောမူဝါဒရေးရာတွေဖြေလျှော့ပေးလိုက်တာနဲ့တင်မဲ့လုပ်ချေကန်စိတ်ကိုဆွဲဆောင်လို့ရနိုင်ပါတယ်ဥပမာကျွန်တော်တို့ injection ဘောနော် money injection ကျွန်တော်တို့ကိုပေးကြောင်မရခဲ့ဘူးမှန်တယ်ကျွန်တော်တို့စောက်လို့ရစတာအရန်ကြီးတဲ့အတွက် injection အရန်များမယ်အဲ့ဒီနိုင်ငံတော်အနေနဲ့ခက်ခဲရှိတာသဘောပါဒါပေမဲ့ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုအတွက်ဗန်ချီးငွေဟိုလောလောကူကူရအောင်ဖြေလျှော့ပေးတာမျိုးတွေပေါ့နော်ဒါဗန်တွေကိုတွန်းအားပေးပြီးတော့ကျွန်တော်တို့စက်တာကိုချီးခိုင်းတာမျိုးတွေဒါမှလည်းကျွန်တော်တို့ကခိုင်မာတဲ့ဟိုကျွန်တော်ချီးငွေကိုပဲဆိုလိုတာဖြစ်ပါတယ်နော်အဲ့လိုမျိုးတွေဖြေလျှော့ပေးမယ်နောက်တစ်ခါကျတော့ဒီတိုင်းဒေသကြီးအစိုးရအနေနဲ့လည်းမူဝါဒရေးရာတွေအများကြီးဖြေလျှော့ပေးလို့ရပါတယ်အဲ့တော့ဟိုတိုင်းဒေသကြီးအစိုးရရောဒီဟိုဟာပေါ့ပြည်တော်စုအစိုးရရောကမူဝါဒတွေဖြေလျှော့ပေးမယ်ဆိုလို့ရှိရင်ဟိုကကျွန်တော်တို့တွေအလုပ်ကင်ဟိုဒီအချိန်မှာအလုပ်မလုပ်ချင်တဲ့စိတ်ကနေအလုပ်လုပ်ချင်တဲ့စိတ်ကိုတွန်းအားပေးတယ်လို့ဖြစ်သွားရင်ဒီစက်တာကြီးကပြန်လည်သွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အခုကျွန်တော်ပြောတဲ့အချက်လက်ဒီဒါအနေချင်းပဲဖြစ်ပါသေးတယ်ကျွန်တော်တို့လည်းဟိုဟာပေါ့နော်နိုင်ငံတော်ကိုကျွန်တော်တို့တင်ပြမှလေးတွေရှိပါတယ်အချက်လက်လေးတွေဟိုပေါ့နော်ကျွန်တော်တို့စက်တာအတွက်ဖြေလျှော့ရမယ့်ဟာလေးတွေလည်းကျွန်တော်တင်ပြဖို့ရှိပါတယ်အခုကျွန်တော်ပြောတဲ့ဟာလေးတွေကအနေချင်းပဲဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ကျွန်တော်တို့စောက်လို့ရေးစက်တာမှာတော့အဓိကအခုလက်ရှိပေါ့နော်နောက်အခက်အခဲတစ်ခုကလည်းအခုဘဏ်အခြေအနေကလည်းငွေထုတ်လို့ရတယ်ပြောတယ်ပေါ့နော်3,000ထိကုမ္ပဏီဆိုရတယ်အကြောင်းပြချက်ဘာညာပေးရတယ်ပေါ့နော်ဒါမျိုးလေးတွေဆိုထုတ်ပေးမယ်လို့ပြောပြင်တော်လဲပဲကျွန်တော်တို့စက်တာကအရန်ခက်ခဲပါတယ်စက်ရုံအလုပ်ရုံနဲ့မတူပါဘူးအားလုံးကနေစားဝန်ထမ်းတွေဖြစ်နေတယ်နေသားဝန်ထမ်းတွေဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီနေ့မှဒီ site ကိုလူတယောက်ကအလုပ်လာဆင်းမယ်နောက်နေ့မှဒီဟိုနေသားလုပ်တာနောက် site ကိုသွားဆင်းမှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကအဲ့လိုပေါ့ငွေထုတ်ဖို့အတွက်ကိုကျွန်တော်တို့ဘဏ်တွေကိုရှောက်တဲ့အခါမှာလူမှုဖူလုံရေးဆောင်လာတာတောင်းပါတယ်လူမှုဖူလုံရေးဆိုတာကျွန်တော်တို့နေသားဝန်ထမ်းအများအတန်းအလုပ်ဆင်းနေရင်တော့ကျွန်တော်တို့ကလူမှုဝန်ထမ်းဆောင်ပေးပြီးတော့နော်လူမှုဖူလုံရေးဆောင်ပေးပြီးတော့ကျွန်တော်တို့စည်ရင်းပြလို့ရတာပေါ့ဆိုတာကျွန်တော်ပြောသလိုပေါ့နော်ဟိုကနေစားကဒီနေ့ဒီအစိုက်မှာဆင်းတယ်နောက်နေ့တပြင်းဆိုင်မှာဆင်းတယ်ဆင်းတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဒီဥစ္စာကိုဘလို့မှလူမှုဖူလုံရေးဆောင်ပေးလို့လည်းမရပါဘူးမရတော့ကျွန်တော်တို့တွေကစိတ်ဝင်လို့လည်းမတူဘဲနဲ့ကျွန်တော်တို့ငွေသားထုတ်ဖို့အတွက်အရန်ခက်ခဲပါတယ်အရန်ခက်ခဲတဲ့အခါကျတော့ဘာဖြစ်လဲကျွန်တော်တို့ percentage နဲ့အပြင်မှာပေါင်းပြီးတော့ဟိုပါပေါ့နော်ပေါင်းပြီးတော့ဟိုလဲနေရတာလေတယောက်နဲ့တယောက်အဲ့လိုပေါ့နော်အချင်းချင်းပတ်စံလွယ်တဲ့လူကလဲပေးတာမျိုးတွေဒါမျိုးတွေကျွန်တော်တို့မှာအခုအခက်ခဲတွေကတော့ရှိပါတယ်အဲ့တော့ကျွန်တော်တို့စောက်လို့ရေးလုပ်သားဆိုတာနေစားရှင်းပေးရတာများပါတယ်
เอาเฉลี่ยแล้วจังหวะยงกงมีเงินนี่ยารอจังหวะเราเอาเนี่ยเชื่อมไปลูกยาบาร์เลยทับไปไม่นี่จ้าลูกตาดีจ้ารอจังหวะเราเชื่อมไปลูกไม่ยาบาร์เราสอบไปจังหวะสาวลูกยี่เสด็จเอากุญแจเนี่ยสุดเลยหากาจังหวะเราที่สาวลูกยี่เสด็จเนี่ยปัตตานีเลยบ่เนาะอินเดียสุยาจีจีสุดเลยเนี่ยมาอุตเตจาวลงงานลูกจังหวะเราเตะช่อเรลงงานลูกเนาะปรีบอกาลงงานบ่เนาะช่อเรมาเนาะไปอ่ะอินเจเนียริงลงงานนี่เนาะนอกจากอาร์คิเทคลงงานนี่บ่ลงงานนี่อ่ะอันตรายสิล่ะไอ้เราจังหวะสาวลูกยี่เสด็จเราตัดตัวเอง SME นี่แหละตัวลูกเลี้ยงตัวป้าบาร์เลี้ยงแม่ลูกจันทร์ต้องได้บาร์เลยฟังพี่ลูกเลี้ยงสูรอแต่แกดีสาวลูกอีสตาเนปัตตาเดอินเดสทรีเอสเอ็มีเดียมีอะไรสิเดอะคืออาบีเดลาวเซดาลีเดียจารอจันทร์รู้สาดาวกงลงงานเนปัตตาเดอินเดสทรีมีอะไรขี่ตัวลงงานเนปัตตาเดอินเดสทรีมีอะไรบ่เนาะไอ้เราจันทร์รู้เมย์ดีเอสเอ็มีเดียจันทร์รู้เปียโนเปียเมย์เซดาอีพีเดสาวลูกอีสตากะเพื่อนพี่บุลูลูอับบาร์เลยอุ้มว่าหนึ่งสองเปล่าวะยังจันทร์รู้ไซต์คู่พี่เดียวส่วนยังไซต์สีมาทำเองใจเลยแต่พี่ใจเลยลาลูกเรียนเนาะหนึ่งสองเนี่ยสองเนี่ยโดดรู้จักกันหุ่นหุ่นยาวบาร์เลยไอ้ใจเลยเนี่ยสุดรอสาวลุยเสร็จได้แล้วจอมรู้จันทร์รู้ยี่จีบาร์เลยโอเคจันทร์รู้เรียรู้บ่เนาะหูสีวายสุราก็สีวายอะลูกลูกเนี่ยมาพี่บาร์เลยไปลูกเชนีมาไปพี่พี่บ่เนาะไอ้เราสีวายลงว่าจังสีวายลงอามเลยสว่าจันทร์รู้จีเล่ดีตาเสียงมวยดีมูสีบาร์เลยไอ้เราเสียงมวยดีมูสีเลยฮะที่บ่าวตัวจูตัยเอาเลยสว่าช่วยพี่น้องลูกตาดีมีอาตัวสีบาร์เลยมีพี่อาดีตาจ้ารู้มีพี่อาดีตามาจันทร์รู้ว่าลูกไก่คนนั้นนี่พันธีเบื้องลูเลยว่าแกยิ่งมาพันธีเบื้องสูรุ่งเสียลูกไก่ไม่สีเลยด้วยป้าพี่ไม่เลยสว่าปัจจัยเด่นๆสีเลยลุงเอรีอันนั้นเจ้าจ้องทวดเต็มไหมว่าเป็นยาเต็มไหมลูกทวดลูกจ้าไหมเออพอเจเนี่ยลูกจ้ารอยินดีมาแต่ไหนเนี่ยลูกทว่าพูดว่ามาแต่ไหนเนี่ยลูกอ่ะบาปเพี้ยไม่เลยสุดหรอกจันทร์รู้ลูกแก่คนนั้นพันธีบีทำมาเพี้ยไหมไม่เพี้ยเองมีอุปยาเสียงมวยดีมูจีด้วยยาสวยมูดีว่าป้อมยาลายไหนบ้างเลยไอ้ลูกป้อมยาลายปีดูลูนี่เนี่ยสู้ยิงจ้องยาสวยเนี่ยนี่ทายมาเพี้ยบ้างเลยว่าบอกจันทร์รู้สีวายลงงานเชียงสุดเลยเนี่ยมาจอดคู่เชียงพี่อาลูกเราบอกเนาะสีวายลงงานเชียงว่าข้องเยอะเบียดทูสียาวเนี่ยลูกอะไรสีวายลงงานเชียงไหมว่าเราทุกคนจะโน้รู้ดีเลยสิว่าอีลงงานเช่นไหมอะไรมาบากว่าลาเลยสุดหรอ risk ของจีจีอยู่ในลาเลยลงงานอ่ะจีลาเลยสุดเลยตัวเดียวเนาะอะไรใจเนี่ยเป็นลูกดาบเช่นเดียเราทุกคนสิว่าอีอ่ะลูกกูลงเนี่ยมาเช่นเดียจะโน้รู้สิว่าอีลงงานเช่นเนี่ยยันนี่รู้ไม่เอาเพราะฉะนั้นจะโน้รู้มีคนนี่เลยมีตาสูงเลยชีวิตเราจะโน้รู้เย่เนาะมาเลยจะโน้รู้เย่วันนั้นมีตาสูงเลยจะโน้รู้เย่เราต้องมาเลยมีอะไรสิเลยที่ลูกเลยหายได้กูจะโน้รู้ว่ายัดหาลูกเลยไม่เอาลูกก็เราลงเนี่ยมาไปไอ้ลูกเอาลูกลงนี่มาสุดท้ายจะโน้บย้อนลูกเนาะที่ว่ามีอุปยามาที่จะโน้รู้ยาสูบมือเร่มือเขนี่เนื้อลามไอ้ลูกแก่คนนั้นมีอะไรไอ้ลูกเนื้อลามามีอุปยามาหนีเร่ลูกเร่สู้ยิงตัวก้าหาปีเปล่ามาพี่บาร์เลยไอ้ดอกเอาลูกแก่งาสีนี่มาพี่เดอลูกแก่ไม่ชีวุสูยเสียมปีเร่เลยจะโน้รู้ลูกก้าลูกนี่มาไปสีวายลงงานเชียงเราข้าจะวันนั้นนี่อะไรกูลูกเรากูลูกนี่มาไปแต่กูเอ๋สาววันนี้มีตาดูสาววันนี้พี่เชี่ยมุสูเร่อะไรสีนี่เลยข้าจะรอถ้าจะโน้รู้นี่เดือดว่าลูกก็รอลูกนี่ยามาดาวรออาลูกว่าน้าเลยปีบุลูลิ่มเลยลูกจะโน้นี่เนี่ยรอว่าบ่โน้ตงได้บาร์เลยน้าเลยปีมาเลยเส้นปีบาร์เลยไหมว่าสุดว่าจะโน้พี่ก็รู้ว่าโน้สีวายดมาเรียวเลยก้องเมียนปีบุลูบาร์เลยว่าไปสอจะโน้รู้ดีว่าบ่สีวายลูกนี่เลยลูกเวพี่เดจะโน้รู้นายไงอยู่จะโน้ลูกนี่รำโขงสุดหรอเนาะว่าจันทร์รู้ว่าสีวายลงไหมกูลงกูลงไหมกูเว้นอันนี้กูใช่ไหมเนาะแค่แกเราดีกาลามาสีนี่มาไปสีนี่ไหมจันทร์รู้ลงลงกายในเอาเนาะปอนเนาะในเงาเนาะว่าแต่ในตลอดลงเฉยเฉยเพียงมือวาระเดียวเพียงชอบีบูโรลงอะไรไม่ลงเทมาร์เลยปั๊มมือมือเลยลงไม่ลงเทมาร์เลย